อะไรเนี่ยพี่ว่ามาแล้วไอ้พวกมาแล้วก็ได้ให้หมู่เยี่ยมนะเนาะไอ้พวกมามารู้เนี่ยมันก็เสียตาเลยป่ะโหเนี่ยเนาะจ้าเนี่ยอ่ะไปพี่ว่ามาแล้วกูจะไปใส่บาเลยเสียขาจอเลยไอ้เนี่ยพี่ว่ามารู้ดูนะเอาเนี่ยมีแล้วเลยขันซ้ํามีเลยไปตะเนี่ยแล้วคือกูไปชี้ได้กับพวกมาเนาะขออะไรกันกันตองๆอ่ะทีแรกถ้าไอ้เฉยๆมันเจอว่าคีดตัวคีดตัวเนี่ยบาเลยผิดตัวมั้ยเลยเจอยังนี่ก็ไม่ตีไล่อือบ้ามาเลยไม่เปลาะหรอกไอ้เคสอ่ะโอเคป่ะมาအမှန်တည်းပြောရင်တော့အဲ့လိုမျိုးဖြစ်တဲ့အချိန်တိုင်းမှာအလုံးအများဆုံးအချိန်ဖြစ်ဖြစ်သွားတာပေါ့ကိုကံကံမဲလို့ပဲမှတ်ပါတယ်ပေါ့နော်ဒါဆိုအဲ့တော့ရရင်ခံစားဖို့တစ်ဘာဒီဒီခန္ဓာကိုယ်ကြီးဟိုမလှုပ်နိုင်လောက်အောင်ရမ်းပင်မှန်းနေရဆိုတော့ကျွန်တော်ခီးထွက်တဲ့အချိန်တိုင်းမှာအဲ့ကိစ္စလေးဖြစ်ဖြစ်သွားတယ်ပေါ့ဒါပေမဲ့လည်းဟိုဒီလိုလည်းအမြဲတွေ့ပါတယ်ကျွန်တော်အမြဲရက်ွက်ထမ်းမှာနေဘယ်နေရာမှာပဲနေပေါ့နော်အာဒါကတော့ဟိုအလုံးနဲ့ဟိုအစဉ်ပြေဖို့ဆိုတာလည်းဟိုကိုရဲ့စိတ်ကလေးပုံမှာပဲမူတည်တယ်လို့ကျွန်မကတော့ယုံကြည်တယ်ကျွန်မ Facebook ကိုတုံးပါတယ်ဒါပေမဲ့အများကြီးလည်းမတုံးနိုင်ပါဘူးအဲတုံးတဲ့အချိန်တိုင်းမှာလည်းကိုရဲ့ကွက်ထက်မှာနေတယ်လို့ပါပဲကျွန်မတို့အိမ်ထဲမှာရှိသည်ဖြစ်စေမရှိသည်ဖြစ်စေရက်ကွက်ထက်မှာငင်ငိမ်လေးပဲနေတတ်တယ်လို့ပဲပေါ့လေ Facebook မှာလည်းကျွန်မအတက်နိုင်ဆုံးဟိုအခုချိန်ညဥ်ပညာလောက်ကိုပြိဿကဆက်လက်ခံတဲ့အချိန်အဆပြီးတော့ဟိုတတ်နိုင်ဆုံးဟိုငင်ငိမ်လေးပဲနေပါတယ်ဟုတ်ပါဘူးကိုယ်တော်ရှိလာခဲ့ပြီအဲ့မှာပိသက်ကနည်းလေးပြန်ပြီးတော့ rap ပြန်လာရတော့အခြေအနေလေးချင်းပေါ်မှာပိသက်တွေကမှပဲကျွန်တော်လည်းပြောတယ်အော်ပိသက်ဆိုတာကဒါဟာသူတို့ရဲ့ right ပေါ့နော်အ individual right ဆိုတာရှိပါတယ်ဟိုဘသူ့ကိုပဲအပေးအပေးသူတို့အပေးရဲ့သူကိုသူတို့ချစ်တဲ့အခါကြလို့ရှင်ထိမခံကျင်ကြဘူးအကျွန်မအနေနဲ့ကတော့ကျွန်မတို့ရဲ့ပိသက်တွေကိုတော့အတက်နိုင်ဆုံးပေါ့လေဟိုစိတ်တွေမဆိုးစေခြင်းဘူးဒါကြောင့်မလို့လေကျွန်တော်တို့ဘက်ကဘာမှဟိုအမြဲတမ်းဟိုကျွန်တော်တို့ခံစားရရင်သူတို့ပိုခံစားရမှာပေါ့နော်အဲ့လိုမျိုးသတ်မှတ်လိုပဲတခြားသူရဲ့အမှုပညာရှင်နိုင်မှာသူတို့ပြိဿဆိုတာရှိမှာပဲဒါဟိုဘယ်တော့ဖြစ်ဖြစ်ဒီလိုပဲဖြစ်မှာပေါ့နော်အာကိုယ်ကိုကြိုက်နေပေမဲ့နောက်တစ်ချိန်ကြိုက်သူများကိုကြိုက်ရင်လည်းကြိုက်နိုင်တယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီပြိဿရဲ့ပြောဆိုဝေဖန်မှုကိုတော့ဘာမှမပြောလို့ပါဘူးဟုတ်ပါဘူးဒါသူတို့တိစောက်လက်တလောက်တော့ဘောနော်ဒီကနိုင်ငံလက်ရှိနေတဲ့အဲ့လိုရှိတာကစဉ်းစားလေးပြောရပါဘူးဟိုမှာရုပ်ရှင်စီးလုံးမှာလည်းပေါ့နော်လက်ရှိရောဟုတ်တယ်ဒါတော့အစီအစဉ်တော့ရုပ်ရှင်စီးရုံးကတော့ဘလို့လက်တွဲရမယ်ဆိုတော့အခုလောလောဆယ်အမှန်တိုင်းပြောရင်တော့မသိသေးဘူးပေါ့နော်ဟိုကိုဟိုဟာ production အနေနဲ့ကတော့ဟိုကျမတို့အခုတိုင်တော့တိုင်မြင်နေပါတယ်ဟာကျမတို့ကိုပိုင်လည်းရိုက်မယ်နောက်ထပ် director တယောက်လောက်ကိုအခွင့်အရေးပေးချင်တယ်ပေါ့အခွင့်အရေးပေးချင်တယ်ဆိုတော့အာကျမစခဲ့ရတဲ့ဘဝလိုပဲပေါ့လေမူဒရာခေါ်တန်လိုပဲသူတို့ကိုလည်းအစ်စ်တွေနဲ့ပဲဒီအစ်စ်ဒါရိုက်တာနဲ့ပဲကျမတို့ production ကဘယ်လောက်ဘယ်လိုအကူအညီပေးနိုင်လဲပတ်စံဘယ်လောက်ထုတ်ပေးနိုင်လဲဆိုတော့ကျမတို့တေချာစဉ်းစားမယ်ပေါ့စဉ်းစားပြီးတော့ဒီ young generation တွေက director ဖြစ်ချင်တယ်အခွင့်အရေးစောင့်နေတယ်သူတို့ရဲ့အခွင့်အရေးကိုလည်းလိုချင်တဲ့သူကိုကျမတို့ပတ်စံရအောင်ရှာမယ်ပေါ့ကျမတို့အခုဆိုလို့ရှိရင်ဘယ်လိုပဲပြောဟိုဘယ်လိုပြောမလဲ sponsor ပဲဆိုလဲရှာလို့ရလာတယ်ပေါ့အဲ့ဟာကိုကျမတို့ကတာဝန်ခံပြီးတော့လုပ်ပေးပြီးတော့မှသူတို့ကိုအခွင့်အရေးပေးဖို့အတွက်ကိုတော့အခုလောလောဆယ်ဆာကျမတို့ရဲ့ plan အသက်ပေါ့နော်အဲ့လိုလေးစတင်ထားပါတယ်ဟုတ်ဟုတ်ပရိသတ်အပိမှုကကျွန်တော်ခုနပြောသလိုမယုံကြည်နိုင်လောက်အောင်ကိုကြီးမာတယ်ဒါကြောင့်မလို့ခွန်အားတစ်ခုဖြစ်တယ်ကျွန်တော်တို့ဟိုတရုတ်ဆောင်တရားနေနေပြီးတော့ကျွန်တော်ရက်တိမှုကိုသူတို့ဟိုအားပေးကြရပါတော့ကျွန်တော် quality ကိုပဲသွားမယ်ဆိုတော့သူတို့သိတယ်အာ6လ maybe တနေ့မှတကားလောက်ထွက်မယ်ဆိုတော့သူတို့သိသိကြအောင်အားပေးအတွက်ကျွန်တော်တို့ကျွန်တော်ရွေးချယ်လမ်းကကျွန်တော်တို့ခွန်အားဖြစ်စေပါတယ်အဲ့အတွက်အရင်လဲကျင့်တဲ့ PT ဖြစ်ရတယ်ဒါပေမဲ့ကိုလည်းအာ promise ပေးထားတာတော့ဒါပိသက်လက်ခံအားပေးမှုရပြီဆိုတဲ့အချိန်မှာပို့ပြီးစူးစမ်းဖို့ပေါ့နော်ပို့ပြီးကောင်းလာဖို့ကျွန်တော်တို့ဒီနိုင်ငံတကာနဲ့ရင်ပေါင်းတန်းနိုင်ဖို့ဒီခြေလမ်းတွေကိုဆက်ပြီးဆက်လျှောက်သွားမယ်လို့တန်ဖိတ်တန်ချထားပါတယ်ဟောဒါအင်မတန်ကောင်းမွန်တဲ့ဟိုဘယ်လိုပြောမလဲအစီအစဉ်ပေါ့နော်အာရုပ်ရှင်ပညာပဲဖြစ်ဖြစ်ပဲပညာပဲဖြစ်ဖြစ်ပညာကတော့ဟိုအောက်ခြေကနေဆက်ပြီးတော့သင်တာအကောင်းဆုံးပါပဲ basic ကိုတတ်မှ rules and regulations ကိုတတ်မှဒါပဲပညာတစ်ခုကအာဖန်တီးခြင်းဖန်တီးခြင်းတိုင်းဖန်တီးလို့ရမယ်ပေါ့အာဒီလိုခွင့်ရမျိုးဟို
ဟိုမြန်မာရုပ်ရှင်စီယုံကလုံပေးမယ်ဆိုလို့ရှိရင်တော့ဒါအတိုင်းထက်အလွန်ဝမ်းသာစရာပဲနောက်ထပ်ရန်ဟို generation နေရှိသေးတယ်လူငယ်တွေအတွက်လည်းအခွင့်အရေးအများကြီးရှိတယ်အဲရုပ်ရှင်ဆိုတာ director တယောက်တည်းနဲ့ရက်တီလို့မရပါဘူးကျမတို့ကမြန်မာရုပ်ရှင်ဆိုတာဖြစ်ချင်တယ်ဆိုလို့ရှိရင်မြန်မာ director တွေအများကြီးကနေပြီး quality ဘက်ကိုလိုက်သွားတယ်မြန်မာ director တွေအများကြီးပေါ်ထွန်းလာမှတာပဲကျမတို့မြန်မာရုပ်ရှင်ဆိုတာကိုကဘာကိုတိုးနိုင်မှာပါဟုတ်ကဲ့ကျွန်တော်ကတော့ဒီကျောင်းနေဖွင့်တာကောင်းတာပေါ့နော် education ကဘယ်ပညာရမဆိုရဲ့အုတ်ချေဖြစ်တယ်ဒါမှလည်းပဲဟို step by step by လောက်ရမှာဆိုတော့တကယ်ကိုတိတိကျကျလုံးတင်တဲ့ဟာကြီးလုံးဖြစ်သွားမှာဒါပေမဲ့ပြဿနာကဘာလဲဆိုတော့ education ကဟုတ်ပြီဒီရုပ်ရှင်ကျောင်းနေဖွင့်တယ်ပဲထားပါပေါ့နော်ဒါပေမဲ့အဲ့ရနေရလာတဲ့ပညာကိုတကယ်လက်တွေ့ရုပ်ရှင်လောကမှာအသုံးချနိုင်တဲ့ platform လို့ပဲဒါကျွန်တော်ဒီရောက်ကလေးကအဲ့ platform ကိုရအောင်ဆောင်နေဒီပညာရှင်တွေတကယ်ကိုသူတို့အတွက်နေရာရှိမဲ့နေရာပေါ့နော်။ဘာလို့ဆိုတော့ပညာတက်လာဟုတ်ပြီဒါပေမဲ့ဒီဘက်မှာအမြန်ပဲသွားမယ်ဆိုရင်ဒီပညာသုံးလို့ကိုမရဘူး။ဘာလို့ဆိုတော့ဟိုပေါ်လပ်ကောင်းစားခြင်းပလောင်တောင်တနေရဆိုသလိုပဲအရန်ကိုအချိန်ပေးဖို့လိုတယ်။ဒီရုပ်ရှင်တွေပါအရန်ကိုခတ်တယ်။ဒါကြောင့်မလို့အဲ့ platform လိုပဲအချိန်ပေးနိုင်တဲ့ဟာပြီးပညာရှင်တွေကိုသူတို့ထိုက်တဲ့ကြေးကိုပေးနိုင်တဲ့ platform တစ်ခုလိုတယ်။အဲ့ဒါကိုကျွန်တော်အခုစောင့်နေကြပြီပေါ့နော်ကျွန်တော် Mudra Calling ကတည်းကလည်းအဲ့လိုပဲဥမာ Director of Photography ဆိုရင်အဲ့တုန်းကပမာရီမှာရနေအခြေအနေကျွန်တော်စေသားလောက်ရအောင်လုပ်ပေးတယ်ဒါတကယ် International လို့ပြောတဲ့ချိန်မှာဒီရုပ်ရှင် budget တစ်ခုတည်းကိုကြည့်လို့မရဘူးဒီပညာရှင်တွေအတွက်ပါပေးတဲ့ budget တွေကို create လုပ်ရမယ်အဲ့ဒါကျွန်တော်လုပ်ဖို့လုပ်ပေးချင်တဲ့လောက်ပေးတဲ့လောက်တော့မပေးနိုင်ပါဘူးတကယ်ပြောရမယ်ပေးရတယ်ကျွန်တော်ရွေးချယ်သမားရတကယ် project တစ်ခုစရပြီဆိုတော့အရင်ကျန်းတယ်ဒီ schedule ကအရင်ကျန်းတယ်တခါလေးဟို3 duty ဆက်သွားဥမာဒီနေ့မနေ့ကရိုက်လိုက်တာနောက်နေ့မနေ့မှပြီးရတာမျိုးပဲရှိရအဲ့လိုမျိုးတောက်လျှောက်ဒီ run ဆိုတော့အဲ့လိုမျိုးကာလာဆိုပို့ဆိုးရတယ်ဒါကြောင့်မလို့ကျွန်တော် production မရှိဘူးဆိုတဲ့အချိန်မှာတော့တန်တန်များတားလေးနဲ့ရအောင်တူတူနေကြတယ်ပျော်နေကြတယ်ဟုတ်ပြောပါအမဟောအမနိုင်ကြရင်တော့အမသူ့နဲ့အတက်နိုင်ဆုံးအများအကြိုင်းနေကြတာပေါ့လေဒါပေမဲ့ကိုယ့်ရဲ့အလုပ်ကနာဟိုမနေရဘူးဆိုတော့တခါတလေတော့စိတ်မကောင်းဘူးဟိုအများမြင်သလောက်ထိလဲအမတို့မလုံပေးနိုင်သေးပါဘူးဒါပေမဲ့ဟိုအလုပ်လုပ်ရတဲ့အမေပေါ်မှာအသက်ကြီးလာရင်တော့နားလည်မယ်ထင်ပါတယ်ဟုတ်ကဲ့အမဒါနှစ်သစ်ခါလေးပေါ့နော်ကြိုင်ရတယ်ကျွန်တော်လေးအဲ့နေကျွန်တော်လေးနှစ်သက်မှာအားလုံးပျော်ရွှင်ချမ်းမြေ့ပါစေအာအနေနဲ့ကင်းစင်ပြီးတော့နှစ်သက်မှာပဲအောင်မြင်မှုတွေကျမ်းမာမှုတွေပိုင်ဆိုင်မှုတွေတိုးပွားပါစေဟုတ်ကဲ့ပါဟုတ်ကဲ့ဟောပေါ့မြန်မာပြည်အေဂျင့်ပါစေကျွန်တော်တို့ဟောပေါ့ရှိနေပဋိပက္ခတွေအကုန်လုံးလည်းအများဆုံးငြိမ်းသွားပါစေပေါ့အာမြို့သားရင်ကြားစီကိစ္စရောအကုန်လုံးကျွန်တော်ငြိမ်းတဲ့ဆုတောင်းပါတယ်ကျွန်တော်ကအားလုံးငြိမ်းချမ်းပါပဲတကယ်တော့ဒီအမှုပညာရောဘာလို့ဆိုတာလဲဌာနတစ်ခုပဲเนาะအားလုံးတကယ်လုံနိုင်ပါတော့ဒါကြောင့်မလို့အားလုံးဒီပြည့်စုံကြပါစေပြီးတော့နှစ်သက်မှာအစပြီးတော့ရှင်လန်းချမ်းမြေ့ကြပါစေစီးပွားရေးအာကျန်းမာရေးလူမှုရေးအကုန်လုံးပေါ့เนาะစားစားရရအာအောင်မြင်ကြပါစေဆင်ပြေကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာကျေးဇူးပါခင်ဗျာเนาะအားလုံးကျေးဇူးတင်ပါတယ်